ွက်ဒီမှာဒီလိုလူတော်ကဆိုရီကိုဂျန်ကွက်ဒုတိယပြည်ကဒီဒီကျော်လေးကွဲနိုင်တာနဲ့ပိုးတဲ့တိုက်မှာရရှိနိုင်ပါပြီ။ရှေ့အဲ။ညာ